Hello ဒါလေးကတော့ကျွန်တော် project မလုပ်ခင်နည်းလေးစမ်းကြည့်ထားတဲ့ဟာပေါ့နော်ဒီစမ်းတာအစဉ်အလုပ်အစဉ်ပြီးတော့မှ project စလုပ်မလို့အဲ့ဒါကိုအရင်ဆုံးစမ်းထားတဲ့ဟာလေးကို record လုပ်ထားတာပါဒါတော့ဘောနော်ဒါ PLC မှာပါတဲ့ visualization panel ဒီမှာလဲ on off လုပ်လို့ရအောင်နော်ဒါ input i1 i2 ဒါက output တွေနောက်တစ်ခုကဒါကျတော့ကမ္ဘာ site ကနေပြီးတော့ on off လုပ်မှာဒါကျတော့နောက်ရက်ကနေပြီးတော့ face recognition နဲ့လုပ်မှာပေါ့လုပ်မှာဆိုတော့ကပထမဦးဆုံး counter လေးရှင်းကြည့် counter 3ဒီမှာတော့ CP3 CP1 နဲ့3နော် CP1 3ဆိုရင်သူကဟိုဖြစ်တာသူက9ကျော်မှဒီ output က on မှာနော်6စမ်းကြည့်လိုက်6စမ်းကြည့်တော့ဒီမှာ6ဖြစ်နေတယ်ဒီမှာ6ဒါဆိုရင် output on လာပြီ reset ချလိုက်ရင်0ဖြစ်သွားမယ်slider လေးနဲ့လည်းလုပ်ရတော့ဒါရှစ် okay အဲဆိုရင်3ပြန်လုပ်ကြည့်မယ် reset ပြီနောက်တစ်ခုကဒါ register လုပ်တာနော် free register လုပ်တာ register ကိုညနေနဲ့ကိုလုပ်ပြီးသွားပြီဆိုတော့ကိုပုံရကြည့်မယ်ဒါကျတော့ laptop က webcam နဲ့ရိုက်မှာပေါ့နော်ဟုတ်ပါတယ်ဒါဆိုရင်တော့တပုံရတဲ့ကြောင့်မလို့ကျွန်တော်နာမည်ပေါ်တယ် i3 status က true ဖြစ်သွားတယ်ဒါ i3 on သွားတယ်ဒီမှာဆိုလဲ i3 true ဒါကျတော့ကိုပုံကိုပဲဟိုဖြစ်ထားတယ်ဆိုတော့လူများပုံကျတော့ပုံမဲ့ထည့်ကြည့်မယ်ဒီမှာတပုံရလို့မရဘူးနော်ပုံထည့်ကြည့်မယ်ဒီ engine လုပ်ခဲ့ရနေပြီးတော့ဒီလူတယောက်ထည့်လိုက်မယ်ထည့်လိုက်ပါဖြစ်တာဆိုတော့ဒီမှာ false ဖြစ်သွားတယ် i3 က false ဖြစ်သွားတယ်ပိတ်သွားတယ်ဒီမှာ unknown false ဒါလေးကကျတော့analog input တန်ဖို့ပေါ့နော် AI1 မှာ3မှာ 3.1 ဒီမှာကျတော့ 3.1 ဒါကျတော့1 2 3ရှိတာပေါ့5ဒါကြတော့ဘယ်လိုလောက်ထားလဲဆိုတော့ဒါကိုအမှန်တကယ်က weight ပုံစံထားမှာ weight တင်လိုက်တာနဲ့ပုံရိုက်ပြီးမယ်ပုံရိုက်ပြီးတော့မှဘာဖြစ်မှာဒါကြောင့်မလို့ဒီကောင်ချိန်လိုက်တာနဲ့ဓာတ်ပုံကလိုရိုက်ပြီးသွားပြီပေါ့နော်လိုရိုက်တာမဟုတ်ဘူး registration ကိုနှိပ်လိုက်တာနဲ့ဓာတ်ပုံရိုက်ပြီးမယ်လူများပုံကြတော့ဒီတည်းကတွားယူမယ်ဒီပုံထည့်ကြည့်မယ်အလုံးပြတယ်ကိုပုံကိုထည့်ကြည့်မယ်နာမည်ပြတယ် i3 ရချုပ်ဖြစ်သွားပြီအဲဒါ input output ကို face နဲ့တွားပြီးတော့ connection လုပ်တာပေါ့နော်နောက်တစ်ခုကဒီမှာဆိုရင်ဒီကောင်လေးဆိုရင်ဒီ slider လေးနဲ့ချိတ်ထားတယ်ဒါ AI တန်ဖိုးလေးချိတ်ထားတယ်ဒါကြတော့ဒီကောင်နာတန်ဖိုးဒီမှာ okay chat false ပိတ်သွားပြီ i3 false ဖြစ်သွားအဲဆိုရင်ခုပုံကိုဒီကနေကင်မရာနဲ့ရိုက်လိုက်မယ် okay true ဘာမှမဟုတ်ပါဘူးဒါအခုလောက်ရင်စမ်းကြည့်ထားတဲ့ဟာလေးကို record လုပ်ထားအောင်နော်နောက်တင်မဲ့တင်ကြတာတွေဒီမှာလည်းဒါတွေအကုန်ပါမှာဖြစ်ပါတယ်ဒီပါလို့ကျေးဇူးတင်ပါတယ်